မီဒန်နီရှီကခွင့်ပြုချက်လေးတစ်ခုတောင်းဆိုလိုပါတယ်ခွင့်ပြုချက်တောင်းဆိုရလူသေးတယ်လားတမီရဲ့တမီလည်းလုပ်ငန်းတစ်ခုကိုဥဆောင်နေပြီဖြစ်နေပြီတမီပြောချင်တာဒီလိုပါခုတခါတမီကိုကားပြင်ပေးလိုက်တဲ့ကိုနဲ့တမီပြန်တွေ့တယ်ကောင်းတာပါတမီဒါနဲ့တမီလက်ဆောင်လေးပါလေဝင်ပေးလိုက်မှာဝင်ပေးလိုက်ရအောင်တွေ့ရင်အဲ့ကြတမီပြောချင်တာကအဲ့ရကူမှလည်းအလုပ်ကမမရဘာမှမရှိဘူးလေအဲ့တော့တမီတို့အလုပ်ကနေရာလေးတစ်နေရာပေးထားလို့ရှိတယ်ဆင်မြင်လားဆိုတော့ဒီရှာပြရစတဲ့ပြရတယ်အဲ့ဒါလည်းကောင်းပါတယ်ဒါပေမဲ့သူ့ရဲ့ကာရီတာဘန်းကိုတမီလေ့လာပြီလေ့လာထားပါရဲ့တဲ့ကြီးရဲ့သူ့ရဲ့ line နဲ့ history ကိုတော့တမီသိထားဖို့အရေးကြီးတယ်မကဲပါတဲ့ကြီးရဲ့တဲ့ကြီးရဲ့တမီပဲဟာတမီလူကဲခံမညံ့ပါဘူးအဲ့ဆိုတမီအိမ်နေဝင်တော့မယ်နော်တဲ့ကြီးအေးเดี๋ยวผมไปซัดไปจําเลยได้ๆๆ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 ๆ
ကမကျဘူးလေကျင်ဘယ်ရောက်တယ်လေလာပါတော့အဲ့ဒီမှာတိတော့ချက်တိုင်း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 တော့တော့တော့ဘာမှမလုပ်ဘူးကိုယ်ကကျော်တော့မှာကျင်ဟောဖြစ်လာတယ်မင်းမင်းလည်းကြောက်ပြပါဘာပြရမှာလဲမင်းကလည်းပုံမှန်ကတော့တော့ရောက်ပေါ့သူမျိုးလမ်းထဲမှာဝိုင်းပြီးလောင်ကြတယ်သူမျိုးညာစိတ်တော်ပဲဆာကြောင်ပြောတာဩမင်းဒီအဲ့ဒါကိုထောင်းပါနဲ့မင်းကလည်းသူမျိုးမိဘရောတစ်ဖက်တစ်လမ်းကိုကူညီကြရောပေါ့သူမျိုးဖြစ်ပြီးမင်းကိုပဲစီအောင်မှာသူမျိုးရဲ့မလုပ်ပါနဲ့နော်ကျွန်တော်တော့ကြောင်းဆရာလို့ရှိရင်ဘယ်ထွက်ရလဲ။အတမီးလိမ္မာဆိုအမေသိတာပေါ့နော်။ဒီမှာလည်းတမီးဆိုအမေကသိတယ်ဟုတ်ပြီလား။နော်။ဟမ်ဒီဘက်ရအောင်လို့မဟုတ်ပြီလား။
我也太忙。爹，那咱们表表你，留言就在那里。阿哥那边安安的。对了，妈的，过来就行。你不是都在吗？毛爷的家务了，怎么样？今年表的，毛爷有单不？就单不？龙那屋里啊，羡慕你啊！送你家妈买包。OK， 今天嘞，今天呢，俺给喽，你来你来嘛嘞，接住来点嘛嘞。哦，爸比罗来是咯，今天龙米家族的话要来接嘛，俺给喽啊，估计该来对，俺就接住今天米粮米包。伊都来得嘛嘞？俺给罗大妈你要看咯，有那么过年得嘛嘞？啊，毛爷都留油汤韭菜来留，过年啊不够了。好个妈嘞，伊都得嘛嘞？爹，咱们又轮到了没呢？嘿，阿哥多呀？俺给困眠吧，高。来人了姐，欢迎来旅馆，弟啊。你表弟，啥子事？啊，俺哥弟过夜，哥俩没打算回去，就想带个老外去他家。好点没得？哥们，俺这弟要是不帮忙，就很糟了。哥，我老表妹说，今天就准备打完作业，今天先别买那个。哥，伢妹帮叔叔又搞弄手表，今天今天都留下嘛，先问问他哪个。哎呀，伢也不删的，今天啊，我也不删的，又删一表，那就弄回他哪个？给，行不啦？妈咋地了？对呗，就弄我嘞，身体每天都不用，少弄点啊的。完了，我中医都医不过来，没药。你就搞到奶奶家嘞，业绩也比我们这个还细呢，就弄证明太过来了。哎，那个老刘忘了，谁不知道？小表，那个，表吧。表嘛，谁都不忘表。哎，表，我嘞，第六表。怎么好的呀？不交易咋的？咱们成功了呀！大路的工，一切都不那么顺，都不巧，我所以都留的。我再搞点关系关系的酒，等咱弄出来，你就晓得了。
ဟိုနောက်တနေရာကြာတော့တဏ္ဍမသူကောင်းလေးလားဘာလားလည်းမသိပါဘူးဗျာအဲ့မှာတော်လာထိုးလာရုပ်နေကြာနေမွေးရတော့ဘယ်လိုမှမကောင်းဘူးမိမနဲ့လုံးဝပတ်သက်စရာအကြောင်းမရှိဘူးမင်းမငါလိုချင်တဲ့အရာတစ်ခုမှမရှိတော့အဲ့ဒီတော့မင်းနဲ့ငါနဲ့ဒီနေ့ကစာပြီးပြက်ပြီမင်းငါနဲ့လုံးဝလာမပတ်သက်နဲ့ဟာကွာလာမပတ်သက်နဲ့လို့ပြောသွားကျောက်တာပဲမင်းနဲ့ငါနဲ့လုံးဝပတ်သက်တော့ဘိုးလေးကွာတော်တော်ကြာကောင်းလေးတဲ့ကသူ့ပတ်ဆိုင်ကိုအတင်းဆွဲပြုနေတာအဲ့ဒါကျွန်တော်ဝန်ကြီးနေရတယ်ဒီကောင်းမွန်ကြောင်းနေတော့ဘေးကိုထွက်တတ်တယ်ပါအဲ့ဟုတ်ပေးတယ်အေးနေဘေးလားဘေးလားမဟာနေလားဘေးလို့ပြောနေဘေးအောင်ဘေးရအောင်ဟုတ်ဘေးအမှန်ရဘေးရအောင်ဘေးဘေးဘေးလို့ပြောတော့ခင်ဗျားတို့ဘာဆိုင်လို့လဲဗျာ။ဟုတ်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 ။တော့ဆိုင်နေ။ဆက်ကောင်းမကြည့်။ဘာ။ဘာ။ဘာတို့ပြေးတာရှိရပြေးလိုက်လေတပြည့်။ဒီပုံရှင်းနေမယ်ဘာဖြစ်လဲ။ဘာရှိနေတယ်မှာကျန်တဲ့လူကြီးကောင်းတယ်ဟမ်။ဘာမလဲ။ဒီထဲမှာဘာမှလည်းမရှိဘူးเนาะနေရှင်လူလဲငါလို့ချင်းတော့ဖြည့်စည်းပေးနေเนาะအဲ့တော့ကြောင့်မို့နေလဲနေလန်းနေသွားလိုက်တော့ငါလဲငါလန်းငါသွားတော့ချီရုပ်အာခွေးသားဟုတ်ကဲ့ကျွန်တော်စိတ်ကြက်ပြီးတော့ဒီမိလေးဘာမှအောင်မယ်ဖြစ်ပြတဲ့အားလုံးကိုကောင်းပြောတယ်သမီးတို့မော်ဒမားတို့ရောကအတူနေရလားဟုတ်ကဲ့ဦးကောင်အတူတူနေနေပါတယ်ဟောသမီးတို့လည်းလုံလောက်ရနေပါပြီဦးကောင်ရေဟောဖြစ်နိုင်မယ်ဆိုရင်လေသမီးတို့မော်ဒမားတို့ရောကိုအဖေနဲ့မေစီပြန်ခေါ်သွားပေးပါနော်အေးပါသမီးရေဟိုဦးကောင်ဒီဖေးနဲ့မေအကျိုးကြောင့်တော့ပြောပြပေးပါမယ်။နော်။ကောင်းရဲ့ဒီတစ်ခါကြာရင်ငါကလေးတော့ကိုတွေ့လို့ရှိရင်သူတို့လေးတွေနောက်နာရပြီလားလို့လေးပြီးတော့ပြန်ခေါ်လာတတ်ပြီပါမယ်။ထား။ဒါမင်းတွေကပြောတော့။ပြပါရှင်ကျွန်မတို့လည်းကျန်မွေးထားတာ။အေးအဲ့လိုကျတဲ့အားလို့ရှိရင်ခိုင်းနေဘုံချက်နဲ့ကလေးပဲတက်တာလေးကွာ။ကောင်းရှိ။ဟုတ်ကဲ့ဒါရည်သမီးကြီးကြည့်ခေါ်ခဲ့ပါကွာဒါလည်းဒီကောင်းလည်းမင်းဆုံးပါပြီပါကွာနော်ဟုတ်ကဲ့တမီးကိုရင်းနှီးမှရေလေပြန်ဖို့ခဲ့ပြီပါတော့တမီးသူတို့အညာဆုံးတော့ပါဒီတခါဦးကောင်းသူတို့နဲ့တွေ့လို့ရှင်မင်းတို့လေတကယ်တော့ရနေပြီလားတကယ်ပဲမင်းတို့ဒီဘဝကိုနေမောနေနေတော့မှာလို့မင်းတို့ခေါ်လာခဲ့မယ်နော်အေးအေးအေးအဲ့လိုလေအဲ့လိုလေဘွားရပြောင်းသွားပြီလားလောကတိတိပြီလားအေးဘွားအေးဘွားခေါ်ရပါဘွားခေါ်ရပါဘွားရှင်ကျွန်မကြီးဟာလေအထားဆိုရင်ကျွန်တော်ခွင့်ပြုပါဦးဗျာနော်ကောင်းပြီကျေးဇူးရှင်ကျေးဇူးဟောပဲအေးကျေးဇူးပါဘွားအားလုံးကိုရောဘွားကျေးဇူးတင်ပါတယ်နော်ဟုတ်အေးသာမတည်နော်အေးတော်ရတဲ့ဒီအမှန်မြင်တာပဲ။ဒါကိုကျေးဇူးရည်တင်နေ။ဘယ်တော့မှမကြောက်ဘူးလေစကားလေးကိုကြားရတယ်ဒီရင်ပတ်ကြည့်တဲ့။ကျေးဇူးရည်တင်နေကျေးဇူးရည်စကားသားပြောင်းတော့မယ်။
ว่าไล่ตีอ่ะเนาะเจเจที่เราทําทางจนเราแม่เจเจนโหซะตุ้ยๆเลยอ่ะตามเดินชีพี่ตามาครับအခုတကယ်တောင်းစီရှိရဲဆိုလို့ရှိရင်မကျေစင်တော့ခေါ်ပဲနဲ့ကျေစင်လို့ပဲခေါ်ပြပါလိုက်တကယ်ကြတော့ကိုမကျေစင်ကိုချစ်နေပြီလားကြားပါပြီလားကိုဘွားရဲ့အကြောင်းတရားကြီးတောင်းတာကျေစင်ကိုခွင့်ပြုပြရတာပါပြီးတော့ကျေးဇူးတင်ပို့ပါရဲ့ကျေးဇူးရှင်ဆိုလဲမှန်ပါဘူးကျေးဇူးဘို့ချစ်တယ်လို့ဖွင့်ပြရမယ်ပြောစရာလူသိလူလားကိုရဲ့အခုရင်ဝင်နေတော့ရောင်းနေလို့လဲဟာပြောတော့မကျေဘူးကျေးဇူးနဲ့ခံပါလေကချစ်တယ်ဆိုပဲသကားတာကိုနှလုံးသားလေးချတင်တာဒီကအကူလူလဲယိုကျေစင်းကချစ်ပါတဲ့ရှင်အကူမလုံးနဲ့လေပါဝင်ချင်မှလူလေးရှိတယ်တယောက်မျိုးဝင်မကောင်းဘူးကိုရဲ့ကဲလာကြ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 那你你也来走那我来。嗯。要不你别了。哎。你那个老板要是叫你那去了都不能要。他那边也没事吧我告诉你。就是这种老板要你吧。好吧我告诉你。怎么你老板要你吧。我告诉你。怎么你追米了你也叫你要吧。你努力，没努力，那能累吗？我今天哪没教？没努力多的东西，我老早就没想那点事了。办文件，没办法，恁那个家都没要了。没努力，没努力，没努力，赔呀！我们恁努力。ဆိုင်ကထွက်နေအမေလုပ်တဲ့သူကပဲလို့တောင်းကောင်းကောင်းရက်ပြီးတော့မိမန်းကြီးဆိုရှာကျွေးခဲ့တာကွာအခုတော့ကွာမင်းတို့အတော်ဟောကွာလုပ်ရတယ်တော်ရတော့ဘာပြောမလဲမပြီးသေးဘူးကြံနေတယ်တော်သေးရဲ့နော်ဟိုကောင်အကြီးအောင်ပါးလိမ်မှာရှိနေသေးတော့မိဘတပတ်ရံပေးလို့မရောက်တာကွာဟုတ်တော့ဘဝလေးကုန်လို့စုပ်ပြတ်တတ်ကုန်တော်တော်ဥကောင်းရဲ့စရလေးပဲစရလို့ကုန်တယ်ညာရီတကယ်တော့ညာရီပါကြီးဟုတ်ပါရဲ့သမီးတကယ်နောင်နာရနေပါပြီဥကောင်းရဲ့သမီးတို့ကတော့၃ယောက်လေးအဖေနဲ့မိစီပြန်ပို့ပေးပါနော်သမီးတို့ရဲ့အမားတွေအတွက်ဝင်ချပြီးတော့တောင်းပန်ချင်လို့ပါเอ้ยนอนหน้าสุดแล้วนอนมายะเลยอนิโมเมนูนี่โอเคนอนหน้ายะเลยสุดมากูได้เมนูอภิเษกนี่สุดกว่าพี่โจจ้องยกจ้ะตัวเราอ่ะเปลี่ยนขอแค่ส่วนเองเอากูได้เมนูขอไปแล้วไลฟ์ไปเนาะคือจะมาให้อุบาThank you.
Thank you.
ကျွန်တော်ရောက်လာတဲ့ကိစ္စနဲ့ပတ်သက်ပြီးဘာပြောရမှာရှိပါလဲကျုပ်အားလို့သိပြီပါဗျာအဲ့ဒါကြောင့်မလို့လဲအားလို့စစ်ဆေးထားပါတယ်ကျမတို့ဘက်ကလည်းဒီကျမတို့ရဲ့တိုင်းအတွက်ဆက်ဆက်ရရဆင်းသက်ပါမယ်ရှင်မင်္ဂလာပွဲကိစ္စနဲ့ပတ်သက်ပြီးတော့အားမှာစဉ်းစားမှာပါဗျာကျုပ်မှလည်းတာသမီဆိုပြီးဒီသမီးလေးတယောက်ပဲရှိတာဆိုတော့ เมื่อเราพูดกันซะอัศสะเนี่ยอารมณ์จุดตาไว้ไม่ปิดอ๋อโอ้ตะดิเนี่ยไอ้หลอโหไม่ผิดหรอกนะครับดีตาไอ้กิษาโหเราพูดกันเลยป่าวนั้นเราป่าวไม่อ่ะสิเออป่าวไปแล้วสุดตาอ่ะเราอะไรมาต้องตาผิดไปเลยด้วยเราพูด ตัวนี้เนี่ยตาอ๋อดีกิซ่าเนี่ยปัดตัวอ่ะพูดเสียชิโอ้ตัวนี้ก็เดนิสเซนเนี่ยตั้งแต่สมัยมาเลยตัวนั้นเนี่ยอย่างงั้นเนี่ยไปรู้ไม่รู้ตัวใดไม่ไอ้เก๋อารมณ์ไม่ต้องทำเลยก็ไปมั่วต้องทำอะไรก็มาโม่โม่ซ่าใช่ ก็จะรู้สู้ตอนนี้เนี่ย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 ตอนนี้เ